အားလုံးပဲမိလာဟုတ်အားလုံးပဲမိလာပါဒီတစ်ခေါက်မှာကျွန်တော် CD တော့မှာပါဝင်တဲ့ cloud တချို့အကြောင်းကျွန်တော်ဆက်ပြီးတော့ရှင်းပြပေးပါမယ်ဖြစ်ပါတယ် CD တော့မှာပါဝင်တဲ့ဒီဘက်က cloud ကြီးအကြောင်းကိုကျွန်တော်ရှင်းပြပေးပါမှာပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ဒီမှာတွေ့ရတာဆိုလို့ရှိရင်တော့ metronome ဟာဆိုလို့ရှိရင်တော့ကျွန်တော်တို့တခြင်းတစ်ပုတ်တီးမယ်ဆိုလို့ရှိရင်မရှိမဖြစ်လိုအပ်တဲ့အရာတစ်ခုပေါ့နော်နောက်တစ်ခုကကြတော့သူ့ရဲ့ဘေးနားမှာစံပူဆိုတဲ့အရာလေးရှိတယ်သူကတော့ကျွန်တော်တို့ဒီ metronome ကိုဖွင့်ပြီးတော့ဒါဆိုရင် metronome ကိုမြန်လာလားဒါဆိုရင်နှီးရွာမှာလားတကယ်လို့ကျွန်တော်တို့ကဒီ cloud ကိုအသုံးမပြုဘဲနဲ့အမြန်သွားတင်နေဆိုရင်ဒီ wheel နဲ့ကျွန်တော်တို့သွားလို့ရတယ် okay ဒါဆိုရင်နှီးရွာနောက်တစ်ခုကကြတော့သူ့ရဲ့ဘေးနားမှာရှိရဲ့ tap down ပေါ့နော်ဒီကကြတော့ဘယ်လိုသုံးတာလဲဆိုတော့ကျွန်တော်တို့ရှေ့ကနေပြီးတော့ကေတာသမားကတီးနေတယ်သူနဲ့အညီလိုက်တီးကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့နောက်ကနေပြီးတော့ပေါ့နော်ဒီစိတ်မှန်းနေပေါ့1 2 3 4အဲ့ဆိုရင်သူတီးရဲ့တန်ကိုကျွန်တော်တို့သိပြီဆိုရင်ကျွန်တော်တို့ကနောက်ကနေလိုက်တီးလို့ရတဲ့အရာတစ်ခုပေါ့နော် Portamento ဆိုရဲအရာလေးကကြတော့ကျွန်တော်ဒီကနေဒီတစ်လုံးကိုဝိဖြစ်ပြီးတော့အတန်ကြိုင်သွားတဲ့ပုံစံပေါ့နော်ဒီကနေဒီလိုဒါကျွန်တော်မသုံးတော့เนาะ Okay အဲ့ဆို Portamento လေးကိုကျွန်တော်တောင်းကြည့်လိုက်မယ် Okay နားထောင်ကြည့်မယ်တော့လို့နောက်တစ်ခုကကြတော့ဒီဘက်မှာပါတာတော့ sustain ပေါ့နော် sustain ဆိုတာအားလုံးသိတဲ့အတိုင်းဒီကျွန်တော် piano တီးတဲ့အချိန်မှာအတန်ဆွဲအောင်နေလာတဲ့အရာနောက်တစ်ခုကကြတော့ဒီ harmony ဆိုတဲ့အရာလေးကတော့ကျွန်တော်တို့ဒီတိုင်းနှိပ်အတန် harmony ကမလိုက်သူကဒီတစ်လုံးတီးလို့ရှိရင်သူကဒီနှလုံးအတန်လိုက်ထွက်ပေးရပါတော့တစ်လုံးတီးရင်ပုံမှန်အဖြစ်တစ်လုံးအတန်ပဲထွက်တာဒါပေမဲ့ဒီ harmony ကိုသုံးလိုက်လို့ရှိရင်သူကနှလုံးအတန်လိုက်ထွက်ပေးတယ်အဲ့ကောင်ကဘယ်လိုသုံးမှအဲ့လို harmony တန်ထွက်တာလဲဆိုတော့ကျွန်တော်တို့ဒီဘက်ချမ်းမှာရှိရဲဒီ drum beat ပေါ့နော် accompaniment ကိုကျွန်တော်တို့ကဖွင့်ပေးမှဟောဒီမှာဆိုရင် okay ကျွန်တော် harmony ထည့်ကြည့်မယ်ဒီမှာနှစ်တန်ဖြစ်နေတယ်နှစ်တန်okay ဒါလေးကိုကျွန်တော်ဖြုတ်ကြည့်မယ်ဒီမှာတစ်တန်နဲ့ပြန်ထည့်ကြည့်မယ်နှစ်တန် okay အဲ့ဆိုလို့ရှိရင်သူ့ရဲ့ဘေးနားမှာရှိရဲ့ဟာလေးက subject ပေါ့နော်ဒီကောင်ဆိုရင်သူကဒီဘယ်ဘက်အချမ်းကတစ်တန်ညာဘက်အချမ်းကတစ်တန်ပေါ့ okay ကျွန်တော်တို့ကမကြိုက်ဘူးပြောင်းတယ်နောက်တစ်ခုကကျတော့ဒီ upper layer ကတော့ကျွန်တော်တို့တန်လေးထပ်တာပေါ့နော်နောက်တစ်ခုကကျတော့ဒီ optic ကဘယ်လိုနေရာတွေမှာသုံးလဲဆိုတော့ကျွန်တော်တို့ဒီ low piano လိုမျိုးတီးကျင်တယ်ဗျာဒါပေမဲ့ကျွန်တော်တို့ဒီမှာကျတော့ optic ကမလာဘူးဖြစ်တဲ့အချိန်မှာကျွန်တော် optic ချပြီးတီးတာပေါ့ okay အဲ့ဆိုရင်ကျွန်တော် optic ချပြီးတော့ဒါကတော့ကျွန်တော်ဒီတန်ဒါပေမဲ့တီးကျင်တာဒီနေရာမှာပဲတီးကျင်တယ်အဲ့တော့ကျွန်တော်1 optic လောက်ချကြည့်လိုက်မယ် okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကပုံမှန်တိုင်းပြန်ထားမယ်နော် ကျွန်တော်တို့ကဒီ optic အတန်ကိုကျွန်တော်ကလိုချင်တာဥပမာဆိုဒီ optic တန်ကိုလိုချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ optic ကိုကျွန်တော်တင်လိုက်မယ်ခုနကတန်ဖြစ်သွားတာနော် okay အဲ့ဆိုရင်ကျွန်တော်ပုံမှန်တိုင်းပဲကျွန်တော်ပြန်ထားလိုက်မယ်နောက်တစ်ခုကကျတော့ဒီ transport ကတော့အားလုံးသိတဲ့အတိုင်းကျွန်တော်တို့ key chain နဲ့အချိန်တွေမှာထားပြီးတော့သုံးတဲ့အရာလေးပါဥပမာဒါဆိုရင်ကျွန်တော်တို့က C key ပဲတီးတယ်ဒါပေမဲ့ချင်းကတော့ D key ဖြစ်နေရဆိုလို့ရှိရင်ကျွန်တော်တို့ကဒီ transport ကိုနဲ့ကျွန်တော်တို့ကပြောင်းပြီးတီးရအောင်နော်ဒါဆိုရင် D key okay ဒါဆိုရင် E key တီးရတော့ကျွန်တော်တို့က C ပေါ့ဒါပေမဲ့ key ကတော့ချိန်ပါတယ်ဒါဒီဘက်မှာရှိရဲ့ cloud လေးအကြောင်းကိုကျွန်တော်ရှင်းပြပေးထားရပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်